1920ပထမចောင်းသားတပိတ်ဖြစ်တဲ့တက္ကသိုလ်အုပ်ဥပဒေကိုမကျေနပ်ရကအစပြုခဲ့တယ်။နေချက်ဆန့်ကျင်ရေးလှုပ်ရှားမှုကနေခေတ်ဆက်ဆက်ចောင်းသားလှုပ်ရှားမှုတွေကိုဖေဖော်ဝါရီ6ရက်နေ့ကတန်လျင်မှာကပြခဲ့ပါတယ်။ပြောစမ်းပြောစမ်းဘေဒုကလောင်အစွမ်းလေပြေစမ်းပြေစမ်းဘေဒုကလောင်အစွမ်းလေပြေမာလီလာကိုအောင်စမ်းဖော်မာလီလာကိုအောင်စမ်းကျောင်းသားခေါင်းဆောင်ကိုအောင်ဆန်းနဲ့ကိုညိုမြို့ရဲ့အိုးဝေအတန်လားဓားသွားကလောင်လားငရဲခွေးကြီးလွတ်နေပြီကအစကိုအောင်ကျော်ကြဆုံးမှုဥတန်အေးခင်းနဲ့88လှုပ်ရှားမှုတွေကိုခေတ်လူငယ်တွေကပြန်ပြောင်းပြောပြတဲ့ပုံစံနဲ့လူငယ်30နီးပါးဖျော်ဖြေတင်ဆက်ခဲ့ပါတယ်။တန်လျင်မြို့နယ်သာသနာ့ဘိမှန်ကျောင်းတိုင်မှာကျင်းပတဲ့ဒီတခန့်ရဲ့ပြဆက်ဖျော်ဖြေပွဲကို88မျိုးဆက်ကဥမင်းကိုနိုင်လဲတက်ရောက်ခဲ့ပြီးနိုင်ငံရေးသမိုင်းတွေပိတ်ပင်ခံခဲ့ရတာကြောင့်အမှုပညာနဲ့လက်ဆင့်ကမ်းသွားရတာဖြစ်တယ်လို့ဆိုပါတယ်။အလားသုံးလက်သာပြောင်းပါတယ်ပြည်သူတွေကဘဝဘယ်တော့မှတကယ်အနှစ်သာရအပြည့်အပြောင်းလဲဖို့မလွယ်ခဲ့ဘူးဆိုတာဒီကနေ့တွေ့ကြပါတယ်။ဘာကြောင့်လဲဆိုတော့ပြည်သူတွေဟာကိုယ့်ရဲ့ရပိုင်ခွင့်ကိုအပြည့်အဝသိခွင့်မရသေးဘူး။ပြည်သူတို့ရဲ့အခွင့်အရေးတွေသိခွင့်မရဘူး။အခွင့်အရေးသိမှပြည်သူတွေတာဝန်ယူမှုတွေဖြစ်ကြရပါတယ်။အဲ့တော့နံပါတ်1ကျွန်တော်တို့ဟာတမိုင်းအဟောင်းတွေကိုပေါ်ထုတ်ရင်းတမိုင်းအသစ်ကိုရေးကြမယ်ခေတ်ကြောင်းသားများဖြစ်အောင်လက်ဆင့်ကမ်းကြရပါလေအဲ့ဒီမှာကျွန်တော်တို့လက်ဆင့်ကမ်းနေတာဆိုလို့ရုပ်ဝတ္ထုပစ္စည်းအမွေလည်းမရှိပါဘူးကျွန်တော်တို့တော်တော်များများကျွန်တော်တို့ခေတ်ပြတ်တန်းခဲ့တဲ့သူတွေကအချင်းတောင်တွေမှာပဲအချိန်ကုန်သွားကြတဲ့အခါကျတော့ကျွန်တော်တို့သူတို့ကိုအတတ်ပညာတွေပေးဝေဖို့လည်းမဖြစ်ဘူးကျွန်တော်တို့ဘဝတွေရဲ့အတွေ့အကြုံတမိုင်းပြတ်တန်းမှုတွေကိုပဲလက်ဆင့်ကမ်းလို့ရပါတယ်ဒါကြောင့်ခုနကတင်ဆက်ကပြသွားတဲ့အထဲမှာနောက်မျိုးဆက်ကိုပြောရတော့ဒီကနေ့ကြောင်းတက်နေတဲ့ကြောင်းသားတွေသူတို့ထဲကအာလုံးလေးပါလောက်ဟာကြမ်းတမ်းနဲ့ထောင်နဲ့တနတ်တန်တွေနဲ့ရဲ့ရည်ရုံပုံးတွေနဲ့အဲ့ဒီလောက်ရက်ဆက်ကြမ်းကြုတ်တဲ့ဖြတ်တမ်းမှုကိုကြားဘူးနားဝရှိမယ်မပြီးဝိုးဝါးပဲရှိပါလိမ့်မယ်အကျွန်တော်တို့ဘူးတွေ့ဒူးတွေ့ရင်ဆိုင်ခဲ့ရတဲ့သူတွေကသူတို့ကိုပစံနဲ့ပြောနေတာပြဿနာတွေကိုပေါင်းဆက်ပြီးတော့အမှုပညာနဲ့တက်ဆက်ကမ်းရပါတယ်။ရန်ကုန်တောင်ပိုင်းခရိုင်ကျောင်းသားများတမကဘာကသားကနေဦးဆောင်ပြီးအမှုပညာဖျော်ဖြေပွဲကိုကျင်းပခဲ့တာဖြစ်တယ်လို့ဆိုပါတယ်။